Jesurosham Ega Mahapanita Mogo Siaro Piaji Amara Puramu Mingala Yita Jondai Nai Ngaye Senala Chausetakunetwe Hoja Sumaro Muato Chausia Ditiji Nya Alupi Tiaro Deji bega ladrum lu meja le chin chin adda tanya ga la deji bega ladrum adda tanya ga la le lu ma cha chin adda so ra ba rum lu me le kha cha ra ku yau ga le adda be nga be vedana le nga be tanya le nga be အဲ့ဒီအတ္တပညာသာရှိနေမယ်ဆိုလို့ရှိရင်ဒိဋ္ဌိလာရတာပဲလို့မှတ်ပါအတ္တပညာရှိလို့ဒိဋ္ဌိလာတယ်ဘယ်နှကြောင့်အတ္တပညာဒိဋ္ဌိကျေစုပြုပါလိမ့်မလို့လို့ပြောလို့ရှိရင်နှလုံးသွင်းမှလို့ဆိုတဲ့အာယောနိတောမနတိကာရပဲပြန်ရောက်ဒိဋ္ဌိဘယ်ကလာသလဲအတ္တပညာကလာအတ္တသင်ညာဘယ်ကလာသလုံးလို့မေးလို့ရှိရင်ငုံငုံမှားတာဒီဘယ်နှကြောင့်မှားပါလိမ့်မလို့လို့မေးတဲ့အခါမသိလို့ဝိဇ္ဇာကလာတယ်တခါဝိဇ္ဇာဘယ်ကလာပါလိမ့်မလဲလို့ဒီနေ့အကြောင်းတစ်ခုတိုးပေးလိုက်တယ်နော်ဝိဇ္ဇာဘယ်ကလာသလုံးလို့မေးလို့ရှိရင်និဝရဏကလာတယ်မှတ်လိုက်အကြောင်းကျဆက်တာတကယ်လို့ပါဠိတော်မှာဒီတိုင်းရှိဒိဋ္ဌိဘယ်ကလာသလဲအတ္တပညာကလာဟုတ်ပြီခိုင်နေမြဲတယ်လို့ယူတဲ့အတ္တပညာကလာတယ်အမှတ်မှားကလာတယ်ပေါ့လေနော်အဲ့ဒီအတ္တပညာဘယ်ကလာပါလိမ့်မလို့အကြောင်းရှာဘူးနှလုံးသွင်းမှားမှုကလာနှလုံးသွင်းမှားတာဒီသိလို့လားမသိလို့လားလို့မေးလို့ရှိရင်မသိတဲ့ဝိဇ္ဇာမသိတဲ့ဝိဇ္ဇာဘယ်ကလာသလုံးလို့လက်သက်ချအောင်និဝရဏကလာတယ်လို့သိသိချာချာမှတ်ထားကြပါမယ်និဝရဏရှိနေတဲ့ပုဂ္ဂိုလ်ဝိဇ္ဇာလာရတာပဲဝိဇ္ဇာရှိလို့ရှင်နှလုံးသားမှားတယ်နှလုံးသားမှားလို့ရှင်လည်းအတ္တဉာဏ်လာအတ္တဉာဏ်လာလို့ရှင်လည်းဒိဋ္ဌိရဒိဋ္ဌိဝိပန္နသာမလွတ်တော့ဒါအကြောင်းကျဆက်ပြလိုက်အကြောင်းကျဆက်ပြပါလေအဲ့ဒါတရားဓမ္မတို့မှာဒီခန္ဓာကိုယ်ကြီးကိုခိုင်တယ်မြဲတယ်အစိုးရတယ်ပိုင်တယ်ရှင်းဆိုင်တယ်ဆိုတာခန္ဓာ၅ပါးကိုတပုံစီလည်းမပုံဘူးရှင်းညခန္ဓာ၅ပါးကိုတပုံစီလည်းမပုံဘူးတပုံစီမပုံဘူးနဲ့ဉာဏ်တဲကနေပညာနဲ့မပိုင်းခြားနိုင်မပိုင်းခြားနိုင်တော့အပေါင်းစုဖြစ်အပေါင်းစုဖြစ်တော့ကဏ္ဍကြီးဖြစ်နေတော့ကြောင့်ခိုင်တယ်လို့ယူလိုက်တာခိုင်တယ်အကိုရတယ်ကိုစားရတယ်လို့ယူပြလိုက်တယ်ဒါပြန်ခန္ဓာ၅ပါးကိုအများတို့ခွဲပြရမယ်တပုံစီပုံပြလိုက်ရတပုံစီပုံတဲ့အခါကျတော့ဥဒ္ဒနဲ့ဘယ်ပုံရ၅ပုံရတယ်လို့မှတ်၅ပုံဆိုတော့အဲပမာဏပြနိုင်တဲ့ကတပုံပမာဏမပြနိုင်တဲ့က၄ပုံအယူပမာဏပြနိုင်တဲ့ရုပ်ကပမာဏပြလို့ရတယ်နာမကန္တာ၄ပါးကပြလို့မရဘူးဆိုတော့မှတ်ထားလိုက်တော့ဩဒါအပေါင်းစုကြီးကြောင့်အတ္တဒိဋ္ဌိဖြစ်နေတာပဲအပေါင်းစည်းခြင်းကြောင့်ဒိဋ္ဌိဝိပန္နသာဖြစ်နေတာပဲဒါကြောင့်ဒိဋ္ဌိဝိပန္နသာအမှတ်မှားကလာတာအမှတ်မှားလာခြင်းလို့လာရတာမဟုတ်ပါဘူးတဲ့ဘုဒ္ဓတမရှိတော့ဘူးဒကာဓမ္မတွေမှာနှလုံးသွင်းကမှားနေတယ်နှလုံးသွင်းကလည်းမှားခြင်းလို့မှားတာမဟုတ်ဝိဇ္ဇာကအုပ်ချုပ်နေတယ်မသိတဲ့တရားကသူ့ပေါ်အုပ်ချုပ်နေတယ်ရှင်းမသိတဲ့တရားသူ့ပေါ်အုပ်ချုပ်နေတယ်။ဒါကမသိတဲ့တရားပေါ်မှာ
ဒေဒီပါရံလာလို့ရှင်ဥပါရဏပစ္စယကမ္မဘောလာကမ္မဘောလာလို့ရှင်အပေသာတိပဲလားသူပဲဖြစ်ဇာတိကိုခြေချင်းမပြေဘူးတပည့်ကြောင့်ဒေဒ
ဒိဋ္ဌိလာရင်သူ့နောက်ကဘယ်လိုလိုက်လာမလဲဒိဋ္ဌိပါရံလိုက်လာသဘောကြဒိဋ္ဌိဆိုလို့ရှိရင်ဒါငါလို့ဆိုထားတဲ့ဒိဋ္ဌိရှိနေလို့ရှိရင်ဒါဒိဋ္ဌိဒါအဟုတ်ကိုဟုတ်တယ်လို့ယူလိုက်လို့ရှိရင်ဥပါဒံဖြစ်ပါတယ်ဥပါဒံဖြစ်လို့ရှိရင်ဖြင့်ကာယကံဝစီကံနဲ့ဒီဥစ္စာကိုငါလုပ်ပြီးဒီကလာပြောလဲပြောကြတယ်ဆိုလဲဆိုကြတယ်ရဲ့ကြုံလာတဲ့ခါကျလို့ရှိရင်ငါဟာငါအကုမပဲဆိုတာပေါ့လာမှာပဲအဲ့ဒါကြောင့်ကာယကံဝစီကံတွေဟာလဲဒိဋ္ဌိပါဒံကကျေစုပြုလိုက်လာတာလို့မှတ်လိုက်စမ်းပါဟုတ်ပါဗျာဒါဖြင့်ဒိဋ္ဌိကပယ်ချတယ်လို့ဆိုတော့ဥစ္စာဟုတ်တယ်ဘာကြောင့်လဲဆိုတော့သူကဒိဋ္ဌိပါဒံသွားကျေစုပြုတယ်ဟုတ်ပါဘူးတပည့်ကျဒိဋ္ဌိပါဒံသွားပြီကျေဇူးပြုတယ်ရေဒိဋ္ဌိအုပ်ချုပ်တဲ့ကံကလည်းလာရတာလာပါဘူးမလာဘူးလာပါဒါဖြင့်သူလာလို့ရှိရင်ကာမဘောဖြစ်ကြပယ်စားတည်ဆိုတာကဘယ်နဲ့နေကြလာပါဘူးလာရမှာပဲဩဒါဖြင့်ဒိဋ္ဌိကကြောက်เสียကောင်းတာဘောသူဖော်တဲ့ရင်လည်းလာတာကိုဆိုတာပေါ်လာကြလာပါဘူးသူလာရင်ဥပါဒဏဥပါဒဏရင်ကံလာမယ်ကံလာရင်ဇာတိသရှိသည်မလာပဲဘူးလားအဲ့ဒါဒီကားလို့ဆိုလို့ရှိရင်ဖြင့်ဒိဋ္ဌိကကျေစုပြုတာလို့မှတ်လိုက်စမ်းပါဒိဋ္ဌိဝိပန္နတာကကျေစုပြုလိုက်တယ်ရှင်းမလားရှင်းပါဘူးဒိဋ္ဌိဝိပန္နတာကလာခြင်းလို့လာရလားဆိုတော့အတ္တသင်ညာကလာအတ္တသင်ညာသဘောကျအတ္တသင်ညာကိုဒကာရမတွေကအနတ္တဝိပဿနာနဲ့မှမဖြတ်လို့ရှိရင်ဒိဋ္ဌိကမဖြုံးပါဘူးမဖြုံးလို့ရှိရင်ဖြင့်ခொနငါအပေဇာတိကြောင့်သူကျေစုပြုလိမ့်မယ်ဆိုတဲ့တရားဓမ္မတွေမှတ်ထားပါပါဗျာဘုရုထောက်ကြည့်ရမလို့လို့မဲတဲ့ခါဇာတ်ကိုထောက်ကြည့်သူကသူအတ္တတင်ညာငါပဲဆိုတဲ့ပုဂ္ဂိုလ်ရှိနေတော့တခါလေတဲ့အတ္တတင်ညာငါကြီးမှခင်းမွေနမ်းမွေရမယ်ဆိုလို့ရှိရင်ငါအလကားပေါ့ခံစားကြည့်သောပိရိကလာအတ္တပညာနဲ့အတ္တဒိဋ္ဌိကျေစုပြုလိုက်ကျေစုပြုလိုက်တဲ့အတွက်တဲ့ငငယ်တော့မှုအာအဖတ်တရမှာသာဖြင့်ငါသည်ခြင်းနှံစီစဉ်ရမှာပဲသောပိရိကလာအတ္တပညာကနေပြီးအတ္တဒိဋ္ဌိကျေစုပြုလိုက်ကျေစုပြုလိုက်တဲ့အတွက်အဖတ်တဖတ်တဲ့ကံလုပ်လိုက်မလုပ်ဘူးဟုတ်ပါဘူး။အဲ့ဒါဒိဋ္ဌိကနေဒိဋ္ဌိဥပါဒံလို့တော့ဖတ်တဲ့ကာယကံရောဝစီကံရော။ဝစီကံကသတ်စေ။ဟုတ်လား။အစာငတ်ထားစေ။သဘောကျ။အဲ့ဒါကာယကံကတော့ဖြင့်အဲ့ဒီထောင်းလေးပဲပိတ်ကြကွာ၊ပြုတ်ကြကွာ။အစာရှိရင်လည်းကိုယ်လက်ဟန်ပန်နေတဲ့သူပြောမှာပေါ့။အဲ့ဒါကြောင့်သူဒီလောကုံကြီးဆိုတဲ့ဘယ်ဇာတိကိုချလိုက်တာဟာအဖတ်သတ်လို့ကြတယ်သာဆိုရတယ်။သင်္ကြန်အဖတ်တာတိုက်တွန်းတာကဒိဋ္ဌိရှင်းညဘယ်သူကဖတ်တာငါရှိလို့ငါငငငယ်ရခံစားဖို့ရဟာဒီဖတ်သက်ရှင်နေခက်တယ်ဆိုပြီးကလာငါဤဖတ်ကိုပဲတခါရဲဒိဋ္ဌိငါခံစားဖို့ဆိုပြီးတော့သားလိုက်ပါတယ်သူဒိဋ္ဌိอยู่ကိုသူစွန့်သေးရလားမစွန့်ဘူးအဲ့ဒါကဒဂရမတွေမှတ်ဒါကသူကဗုဒ္ဓဘာသာဗုဒ္ဓဘာသာရှိရှိဘာသာကတော့ဗုဒ္ဓဘာသာပဲသူတို့သူ့ပင်မျိုးနဲ့တကွတရားတရားကိုယ်ပွဲတဲ့ဗုဒ္ဓဘာသာဗုဒ္ဓဘာသာဤဒိဋ္ဌိလို့မှတ်ပါဘုရားအဲဒီလိုဗုဒ္ဓဘာသာဤဒိဋ္ဌိကခုခွင့်ရတရားမျိုးမနာရလို့ရှိရင်ဖြင့်ဗုဒ္ဓဘာသာဆိုင်းဖို့ဗုဒ္ဓဘာသာဝန်တဲ့ရှိကဒိဋ္ဌိရှိတယ်ဟုတ်ပါဘူးရှင်းပါငါလုံးခံနိုင်ရလောက်กว่าငါကြံစီလို့ရှိဘယ်မဖြစ်ပဲရှိမှာလို့ဘုရားဘာသာဒိဋ္ဌိရင်းမိဒါကဘာသာကတော့ဘုရားဘာသာပဲတဲ့အယူကပါဖြင့်အရေးကအယူကတော့ဖြင့်အတ္တဒိဋ္ဌိပါရှင်းညဒါဖြင့်ဒိဋ္ဌိရှိလို့ရှင်ဖြင့်သူ့လူလောက်တာမှန်တယ်ဆိုတော့ဇောလန်းတဲ့အလုပ်ကလာမလားမလားပါပါဗျာဒီလိုတည်းမှန်တယ်ဆိုပြီးကလည်းပ
ုဖတ်တတ်ဖို့အမိန့်တွေပါတယ်အမျိုးမျိုးပုံကာယကမ္မဇိကံနဲ့သူမပေးဘူးလေပေးလိုက်တော့ကမ္မဘောဖြစ်ရသူသေးတဲ့ခါကျတော့ဇာတိချုပ်ပြီးတခါတည်းဒိဋ္ဌိကဆက်ပေးလိုက်တယ်အကြောင်းကျူးတခါတော့ကောင်ငဲတဲ့အတန်နဲ့ကြာအဘယ်နဲ့ကြောင့်ကြပါလိမ့်မလို့မေးလို့ရှင်ဒိဋ္ဌိကဒိဋ္ဌိကခြိုက်တယ်မှန်ပါဗျာလက်သက်အရင်ကဘယ်လိုဒိဋ္ဌိပါဗျာအဲ့ဒီဒိဋ္ဌိဘယ်ကလာတော့ဆိုတော့အတ္တဉာဏ်ကလာတယ်မှန်ပါဗျာအတ္တဉာဏ်ဆိုတော့ကိုယ့်ကိုငါထင်တာပေါ့လေမှန်ပါဗျာအဲ့ဒီအတ္တဉာဏ်ကလည်းငါငယ်တော့ပဲရှင်းမှန်းမရမှဆိုပြီးကလာသူဒီပုဂ္ဂိုလ်သူပရမတ္ထေမမြင်တော့နှလုံးသမားပြီးကြတာငယ်တုန်းကယူလိုက်ဖြစ်ဖြစ်တည်းမြင်ဒုက္ခသစ္စာတွေမမြင်မမြင်တော့ဘူးတဲ့နှလုံးသူကိုယ်သူဟာရှင်းမလားမှားကြံတော့မှားရတာလားမသိမှားလားလို့မသိမှားပဲကလာတော့ဆိုတော့ဟိုးဘယ်နဲ့ပြောရလဲကာမဆန္ဒနိဗ္ဗာန်ဌိနအာယုံကာမဆန္ဒနိဗ္ဗာန်လေဌိနအာယုံသူခံစားကြကာမဆန္ဒနိဗ္ဗာန်လက်သက်သွားဖြစ်မှန်ပါဗျာဟုတ်လားဟုတ်ပါဘူးဒါဖြင့်အဝိဇ္ဇာဤလက်သက်ဘယ်လိုမေးကာမဆန္ဒနိဗ္ဗာန်ငါဘယုံကာမခံစားကြတယ်သူကျင်းဝါးတာကြည့်ပါသူကျင်းဝါးတာကြည့်ပါငါသက်ကြီးမှဒီဥစ္စာဒီရကလာဟောတော့ကမင်းသက်ကြီးမှမင်းဖြစ်သေးမှသင်္နမှုသင်္မှုနတ်မှုခံစားရမယ်ဆိုမင်းပဲခံစားရင်ရှိတော့မလို့ငငယ်ရေကဒီအဖတ်တပ်ပြီးကလာခံစားမှပေါ့ဆိုတဲ့တရားမျိုးသူကဟောလိုက်တော့သူကာမဆန္ဒနိဗ္ဗာန်ရှိနေတဲ့ပုဂ္ဂိုလ်ကြတော့မသိလုံးကလားမသိလုံးကလားတော့နှလုံးသားကသူ့ကိုယ်သူမှငါငယ်သေးတယ်ဆိုတာမှလို့မှရတဲ့အခါကျတော့ငါလုပ်ရင်ဖြစ်ရမယ်ဆိုတဲ့အတ္တဉာဏ်ကလာပြီဘူးလားအဲ့တော့ကိုဒါအတိကားလို့ဆိုလို့ရှိရင်အပြစ်မရှိဘူးဆိုတဲ့ဒိဋ္ဌိကအယူယူပြလိုက်တခါတည်းအဖတ်တတ်တာအပြစ်မရှိဘူးဒုရက်ကဟောတယ်မင်းအပြစ်မရှိဘူးပဲယူချိုက်သဘောကျအဲ့ယူလိုက်တာဒိဋ္ဌိသူ့ယူခွင့်လည်းသူဆွဲသွားတာပဲတဲ့ဒိဋ္ဌိပါဒံနဲ့ဆွဲသွားတော့ဒိဋ္ဌိအုပ်ချုပ်တဲ့ကံကနောက်ကလိုက်လာတယ်။ကံလာလို့သူလောကုံငင်းရဲ့ဒိဋ္ဌိချမ်းမြေနဲ့ကြာရတယ်။ရှင်းပါဘူး။ဒါပြန်ဘယ်သူချလိုက်တာလဲမေးမင်းပြောကြ။ဒိဋ္ဌိကလက်တယ်ပဲနော်။မှန်ပါဗျ။အဲ့ဒီမှာဒိဋ္ဌိလက်တယ်သိတော့မှဒိဋ္ဌိဘယ်ကလာပါလိမ့်မလို့ဆိုတော့ဟောအတ္တစင်ညာကလာတာ။ပါပါဗျာရှင်းအတ္တဉာဏ်ကလားအတ္တဉာဏ်ပဲကလားနှလုံးမမှန်နှလုံးမမှန်ကြမှာပါလေမသိဘူးမသိတာဒီကားလို့ဆိုရဲရှင်ဘယ်နဲ့ကြောင့်မသိပါလိမ့်လို့ဆိုကာမဆန္ဒနိဗ္ဗာန်ကသွားမှုရှင်းမလားရှင်းပါဘူးဒီကသွားမှုကာမဆန္ဒနိဗ္ဗာန်ကသွားမှုအဲ့ဒါအကြောင်းကျိုးဆက်လိုက်တာဂုံသွားပါရှင်းမလားဒါဖြင့်ခင်ဗျားတို့အော်ကမ္မဆန္ဒနိဗ္ဗာန်သည်ဒိဋ္ဌိတိုင်တိုင်အပေကြောင့်ကျေစုပြုနိုင်တယ်လို့ဆိုတော့သူကဥပ္ပန္နိတ္တပစ္စည်းဒိဋ္ဌိတို့ဒိဋ္ဌိတွေကလည်းသူနည်းသူကဥပ္ပန္နိတ္တပစ္စည်းပဲအကြည့်တော်ကြောင့်ကံကတော့ကမ္မပစ္စည်းဒီကံပစ္စည်းတွေဆက်ပြီးအကြောင်းကျိုးတွေဆက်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 ပြီးခြိုက်တာဘုံငရေကြမှာပဲဆက်သိမ်းသဘောကျမှန်ကံကကမ္မပစ္စည်းကမ္မပစ္စည်းနဲ့ကျေစုပြုခြိုက်သဘောကျဒိဋ္ဌိကတော့ဝေသောကြောင့်လို့ဒီဥပ္ပန္နိတ္တသတ္တိနဲ့ခြေစပ်ပြုလိုက်ပြုလိုက်အဲဒီလိုပြုလိုက်တဲ့အတွက်တောကုံငယ်ကြသွားတဲ့အစာသတ္တိဂုရတိုင်နဲ့ရှိပြီးကြတာနေတာဘယ်သတ္တိပါလိမ့်မလို့ဆိုတော့ဒိဋ္ဌိရှင်းမလားရှင်းပါဩဒိဋ္ဌိဒီကားလဲဆိုလို့ရှိရင်တောကုံငယ်ဆိုတာနှစ်သုံးသောင်းလူတစ်ယောက်ကြသွားတယ်ဒီအိုးကြီးကလည်းဘလောက်အောက်နဲ့တယ်လို့ဆိုတာကြီးရည်တည်းမှာကြားသွားတဲ့ဥစ္စာနှစ်သုံးသောင်းအောက်ရောက်မှာနှစ်သုံးသောင်းမဟုတ်နိုင်မှာအောက်ရောက်ပါနောက်ပြန်တက်တော့လည်းနှစ်သုံးသောင်းလိုက်တယ်ခဏရေရှိပါ့မလားမရှိဘူးသိပါတော့လားလို့ကြီးမှုရည်တည်းမြုပ်နေတယ်လို့သူပြသိပါတော့လားလို့မေးတဲ့အခါကျတော့ဒီလိုမှတ်တာပါဟာတဲ့သူဒိဋ္ဌိကတစ်ချိန်နဲ့ဖြစ်တဲ့ဒိဋ္ဌိမဟုတ်ပါဘူး။ရှင်းပါဗျာ။နေတိုင်းဖြစ်နေတဲ့ဒိဋ္ဌိမဟုတ်တဲ့ဒီဒိဋ္ဌိအတွက်ကြောင့်ဟိုမှာသေပြန်နောက်ဒိဋ္ဌိအတွက်ကဟိုမှာရှင်းလုပ်ပြီ။မှန်ပါဗျာ။သဘောပါ။မှန်ပါဗျာ။ဒီဒိဋ္ဌိအတွက်ကတခုသောဒိဋ္ဌိအတွက်ကြောင့်ခံပြီးခံပြီးသေးလိုက်။နောက်ဒိဋ္ဌိကဆက်ပြီး
ဒီခန္ဓာကိုယ်ပြင်ပြလိုက်တယ်တော့ဘဝပြန်တယ်ခန္ဓာဘဝပြန်တယ်ခန္ဓာဘဝပြန်တယ်တော့ဒေတော့ဒေပြန်တာပဲဒေပြန်သိညာဆိုတဲ့ဒိဋ္ဌိကမကုန်နိုင်တော့ဘူးနှုတ်ကုန်းကုန်းတိုင်နေအရှင်တိုင်းမြုပ်သွားဘောရဲခါတော့ကုန်းကုန်းမှာပေါ်နေတယ်တပ္ပုချလိုက်တာဆိုတာဒိဋ္ဌိချလိုက်တာဆိုတာသိကြမလားသိကြပါဘူးဒါပြန်ခင်ဗျားတို့တရားဟောနေတာဒိဋ္ဌိပြုတ်ဖို့ရ တဲ့နံပါတ်ရေးကြည့်တယ်ဆိုတာအပေသံဃာမှာဖြစ်တယ်ရောအပေသံဃာမှာဖြစ်ရပါတော့ဘုရားတဏှာကောင်းဆုံးဒိဋ္ဌိကောင်းဆုံးတဏှာကောင်းဆုံးဘုရားကောင်းဆုံးဒိဋ္ဌိကောင်းဆုံးပါဒိဋ္ဌိကောင်းဆုံးတော့ဒါကြောင့်ဒိဋ္ဌိတင်ညာကိုပယ်မှဥပဒနာလို့သောတပရိမေဆိုင်အောင်လုပ်ချက်စံပါလုပ်ချက်စံပါဆိုတဲ့ဥစ္စာကတခြားကြောင့် ဒီလိုကောင်ငရဲကိုချနိုင်တာသူဘုရားဝိဇင်ငရဲချနိုင်တာသူပါဗျာငါဖျားလို့ချင်လို့ဆိုပြီးဇာတဒိဋ္ဌိတညာနေပြီဒိဋ္ဌိနဲ့ဒိဋ္ဌိအစ်ဖြစ်သွားပြီဘုရားကြောင်းမောင်းနေဆင်းချသွေးစင်တဲ့သံဃာတွေသင်ခွာလိုက်တယ်တွေ့နာဖျားလို့ချင်တာဒိဋ္ဌိပဲအဲ့ဒီကနေပြီးသူ့ကြတော့ဝိဇိကြမကြဘူး ဒါဖြစ်လို့ကြာသွားပါလိမ့်မလို့လို့မေးတဲ့ခါဘယ်နှဖြစ်လဲဒိဋ္ဌိချရတာပါဗျာနော်ဘယ်လိုချလိုက်ပါဒိဋ္ဌိချရတာပဲဆိုတာမသိကြဘူးလားသိကြပါဘူးအဲ့ဒါဒိဋ္ဌိရကျွန်တော်မှတ်တာသူဘာလို့ပြစ်စစ်ကဘုရားအလောင်းဇာတကလည်းအတူတူပဲစစ်တောင်းအောင်လည်းအလောင်းအဲ့ဒီအလောင်းကိုပဲဖြတ်ချင်ပါဗျာဇာတဟာဒီဒိဋ္ဌိ ဒါမနှိမ့်ဆက်မယ်ဆိုလို့ရှိရင်ဒီဘုရားကသူရန်နေပြီ။သမဉ္ဇဖလာတုကိုခေါ်လိုက်လို့ရှိရင်သူရန်နေပြီ။ထို့သောဒိဋ္ဌိကဥသိပိတကလာကံမြောက်သွားတဲ့အခါကျတော့သမဉ္ဇဖလာတုတရားကမတတ်နိုင်ဘူး။မှန်ပါဗျာ။တတ်နိုင်တယ်။တတ်နိုင်ပါဘူး။ဒါဖြင့်တရားဟုသိဖြစ်နေတာဘုရား။သိချင်ပါဗျာ။ရဲရဲကပုဂ္ဂိုလ်တွေပြည့်စုံကပုဒ်တွေဖြစ်မဲ့ဒီဝရတု ရဟန္တာဖြစ်မဲ့သာသတ္တုကိုပါရမီကြီးတွေကိုဖြတ်ချရတယ်ဘုရားလေးသိနေပါဗျာအဲငါတို့ပါရမီလေးတွေကြတာသိနေတယ်သိနေပါဗျာသိနေပါဗျာဘုမသေးသေးချာချာရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ရှင်းမလားရှင်းပါဗျာရဟန္တာဘုပြည့်စုံကဗုဒ္ဓဆိုရင်ဝိသိကတဲ့သူဖြစ်မှာရှင်းတယ်ဒါတော့အခုဆိုလို့ရှိရင်ဒေဝရကောင်းငင်ပြန်မြေရှုနေ ဒိဋ္ဌိဖြုတ်ချလိုက်တာတခါဇန်နေကုန်ဖြုတ်ပါပါရင်းမိဇန်နေကုန်ပြောက်သွားတာကဒိဋ္ဌိကပဲဇန်နေကုန်ဖြုတ်နောက်သေးသည့်ချမ်းမဲနိုင်အမြင်မျိုးသွားတယ်ဘယ်ရောက်သွားတယ်ဒါဘုရားပါလိမ့်ဒါဖြင့်ဒီဒိဋ္ဌိကခင်ဗျားတို့သေးသေးသေးလေးနဲ့ဩမဖြစ်တော့ဘူးဆိုတာများတော့မယူလိုက်ပါဘောကြလား ဒိဋ္ဌိကဘာဖြစ်လို့သရုံလို့မယူပါနဲ့ဒိဋ္ဌိကဖြစ်လောက်တဲ့အဓိပ္ပာယ်လေးကိုလည်းထည့်ပါဒီလိုနည်းကပုံစံထားပါဒီလိုနည်းကပါရမီတွေဖြည့်ချတာလည်းဒိဋ္ဌိဟုတ်လားပါရမီတွေဖြည့်ချတာဒိဋ္ဌိပါပြည့်ပြီးသားပါရမီဖြည့်ချတာသဘောပါကြပြည့်ပြီးသားပါရမီဖြည့်ချတာလည်းဒိဋ္ဌိပဲနော် နောက်ကိုရန်တာအခုဖြစ်ရမယ့်ဥစ္စာကန့်ကွက်တာရောဒိဋ္ဌိပဲအကုန်ကန့်ကွက်ပြီးကာလကောသွားလိုက်ပါအောင်ကွာအဝိဇ္ဇိတို့တော့ကဘုံကြီးတို့သွားလိုက်ပါအောင်ဆိုရလဲဘုသူတို့ပြန်ခင်ရတော့ဘုပုဂ္ဂိုလ်ရေရဲတော့ပုဂ္ဂိုလ်တွေတောင်မှဒိဋ္ဌိကသူကခင်ရတော့ပါရမီတွေတဲ့ကျုပ်ကထက်တယ်ဆိုတဲ့အဓိပ္ပာယ်သူကပြပါဗျာပြဘူးလားပြပါဗျာခင်ရတော့ပြေးတယ်ဗာရမီတွေအရမ်းသာဖြစ်ဖို
ပါမီတွေပဲနဲ့နေကြတယ်
ကျောက်ဆယ်ယူပါဆောက်ရတယ်ဒါပြန်ဒီနေ့ညဒိဋ္ဌိကိုခေါ်တဲ့တွေ့တဲ့ခေါင်းကတရားဓမ္မတွေသိပြီးသားတဲ့တဏှာတို့အဝိဇ္ဇာတို့တဲ့ဒိဋ္ဌိကြောက်ပါမှန်ပါဗျာရှင်းရှင်းပါတဏှာဟာသူ့တရားပုတ်နေတယ်ခင်ဗျားတို့ဆွမ်းလေးပန်းလေးသူပြီးကြလာဒီဆွမ်းဒီပန်းကြောက် အဲ့ဒါဒီရောပါလို့အေးလို့တဏှာကတောင်းတယ်ဒါတဏှာနဲ့တောင်းတယ်ဘဝတောင်းတာဟုတ်ဗျဘဝတဏှာပဲသေတိချမ်းမဲ့နိုင်မရောက်ဘူးလားရောက်သလားမဲလို့ရှင်ရောက်ပါတဏှာသူ့ဒီကသူကသွားကုန်သွားဘူးသိမိသူကသွားကုန်သွားရဲ့သွားပါဘူးဒိဋ္ဌိကမသွားဘူးတဏှာကသွားတယ်သွားပါဘူးအဲတဏှာနဲ့ဒိဋ္ဌိဘယ်ကကြောက်ချက်ကောင်း ဒိဋ္ဌိကြောက်ရကောင်းတယ်လို့ဆိုရဥစ္စာအမှန်မှန်သွားပါဘူးဒါကြောင့်မလေးပါးရှိပါတယ်သတ္တပတိမဲ့သရိုင်းမဲ့နာဂိုင်းမဲ့သတ္တမကေလို့မလေးပါးရှိတဲ့နက္ခအကျဉ်းဆုံးဖြစ်တာကိုပထမဆုံးမက္ခဘယ်ရတယ်ဆိုတော့အပေသံဃာလွတ်အောင်သတ္တပတိမက္ခခေရတာဘာကိုတတ်နိုင်လို့ဘယ်တာလုံးလို့မေးတော့မှာ သောတပတိမကဒိဋ္ဌိသတ်နေပါဗျာအပေသံဃာကြီးမှကျွတ်လွတ်သွားတာရေးမိကြပါဗျာပါသတ်နေပါဗျာတဏှာကျန်ရဲ့အဲ့ဒီပုံမှာတဏှာကျန်ရဲ့ဂိစ္ဆမရှိဘူးကွာတဏှာသံဃာတဏှာသံဃာကျန်ရှင်ကျန်ပြည့်စီအပေသံဃာတော့ဖြင့်အရှင်းမဲ့ဆိုပြီးသောတပတိမကအပေသံဃာရှင်းပြီပါဗျာတဏှာသူမနိုင်ဘူးပါဗျာ ဒါနာသူမနိုင်မယ်ခိစ္စမရှိဘူးခိစ္စမရှိဘူးတဲ့တဏှာတွေကလည်းဆိုလို့ရှိရင်ဖြင့်ဒိဋ္ဌိလည်းကြောက်ရမှာကောင်းပါဗျာရှင်းပါဗျာတဏှာနဲ့ဒိဋ္ဌိပဲကြောက်ရတယ်ဒိဋ္ဌိကြောက်ရမှာဗျာဒိဋ္ဌိဟာသမဏေရေးကြည့်ပါလေဒိဋ္ဌိနဲ့တဏှာသင်္ခါရနည်းရကံမှာသင်္ခါရနည်းရကံတဲ့ ဒိဋ္ဌိကအရေးကြီးတာဟုတ်ပါဗျာတပည့်ကြပါဗျာဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ဟာဥမ္မာသင်္ခါရနည်းရကံနဲ့အသက်ကြတယ်ဒိဋ္ဌိကလည်းအသက်ကြတယ်ကြောက်ပင်ကြံညာတယ်မင်းသင်္ခါရနည်းရကံနဲ့ပြင်ကြပါပြတ်ဆောရှင်ဒီနေ့ပင်သင်္ခါရနည်းရကံလုံးမိတယ်တည့်ရပဲဝိဇိကြလွတ်ထွက်တပည့်ကလည်းကြံလွတ်ထွက် ဒိဋ္ဌိကလည်းဒီကဘာကနေရွှေ့ပြီးဟိုကဘာခံပါပါဒီဘက်ဥမာကူဘုရားပွင့်တဲ့ကဘာမှာကဘာပြည့်စုံဟိုဘုရားမပွင့်တဲ့ကဘာကြီးငရဲမှာသွားခံပါပါအဲဘုရားထက်တယ်ဒိဋ္ဌိကထက်တယ်ဒိဋ္ဌိကထက်တယ်။တောင်းပြီးဒိဋ္ဌိကပြင်းထန်တယ်ဆိုတာတော့ယနေ့ပေါ်ပါပါဘောသေးဘူးလားပေါ်ပါဘူး။ဒါကြောင့်အကျဉ်းဆုံးတရားကိုအကျဉ်းဆုံးတန်းနဲ့ခုတ်ရတယ်လို့ပြေလုံးကြီးတွေတက်တော့ ပြည့်ရတဲ့ဓမ္မရမှာသင်္ဆုံးနဲ့ခုလို့မရဘူးမရဘူးမရဘူးဒီမှာလည်းအကျဉ်းဆုံးတရားမှုအကျဉ်းဆုံးမဲ့နဲ့တတ်တာမှန်ပါဗျာအပြင်ခင်ရတော့ဓမ္မနဲ့ဒိဋ္ဌိပဲကြောက်ရကောင်းဒိဋ္ဌိကြောက်ရကောင်းပါဗျာဒိဋ္ဌိကြောက်ရကောင်းတယ်ဆိုတော့ပေါ်ပြီအကျဉ်းဆုံးတရားမှုအကျဉ်းဆုံးတန်းနဲ့ခုတ်ရတာထောက်လိုက်လို့ရှိရင်ဖြင့်ဒိဋ္ဌိကကြီးကြီးခန်းထားတယ်ဆိုတော့ပေါ
ဲ့တော့ဘုရဲ့နှလုံးသားမှန်ဖို့အရေးဟာအများတို့ရှင်းရှင်းလင်းလင်းပြောလို့ရှိရင်ကလျာဏမိတ်တာပေါ့ပါပါပါမိတ်တာပေါ့ရင်နှလုံးသားလွတ်သွားတာပါပါကလျာဏမိတ်တာပေါ့ရင်နှလုံးသားပန်သွားတယ်ဆိုတော့ကျေနပ်ပါပါဒါရင်နှလုံးသားမှန်ညာလို့ရှိရင်ဖြင့်တဲ့ခင်ဗျားတို့ရုပ်ကိုရုပ်လိုပဲသိပါဒုက္ခသစ္စာလို့သိရုပ်ကိုရုပ်လိုသိဒုက္ခသစ္စာလို့ဒါရှင်နှလုံးသက်နှလုံးသက်ဝေဒနာကိုဝေဒနာလို့သိဒုက္ခသစ္စာလို့သိလိုက်ဒီလိုရှင်ဘာဖြစ်လဲနှလုံးသက်တဲ့သွားအင်းသိညာကိုသိညာလို့ပဲမှတ်ပါနောက်ဒုက္ခသစ္စာဖြစ်တဲ့ပစ္စတဲ့ကြောင့်ဒုက္ခသစ္စာလို့နှလုံးသွားဒါသယောနိကမဏိဒီကာရဖြစ်သွားယောနိကမဏိဒီကာရဖြစ်လို့ရှိရင်အတ္တတင်ညာပြုတ်သွား
အတ္တဉာဏ်ပြုလို့ရှိရင်ဒီဘက်ကအတ္တဒိဋ္ဌိမလာတော့ဒီအတ္တဒိဋ္ဌိမှမလာလို့ရှိရင်ဒိဋ္ဌိပါဒံကလာအောင်ဒိဋ္ဌိပါဒံမှမလာဘဲနဲ့ဥပါဒနာဖြစ်စီကာမဘောဒိဋ္ဌိဥစ္စုတ္တကံဟာဘောလာပါအောင်ဖြင့်လက်သက်ရှာတော့နှလုံးသားမှန်ဖို့ရသိရည်ကြီးတယ်မှန်ပါဗျာရှင်းရှင်းတယ်ပါဒါဖြင့်ဘာမှန်ဖို့ရည်ကြီးကြမှန်ဖို့ရည်ကြီးရတာနှလုံးသားမှန်ကြတော့ဘူးတဲ့ခင်ဗျားတို့အင်းစိတ်ကိုယ်လည်းစိတ်ကိုယ်ပဲမှတ်ပါမှန်ပါအခုဖြစ်တတ်တတ်တယ်ဒုက္ခသစ္စာလေးလည်းမှတ်လိုက်မှန်ပါရှင်းရှင်းပါအဲ့တော့ဘူးတဲ့နှလုံးသားမှန်တော့ပါလိမ့်မယ်နှလုံးသားမှန်လို့ပရမရှိဟုစွာနှလုံးသားမှန်ကြလို့ရှင်စိတ်ကိုစိတ်လို့မှန်နောက်ဒုတိယဖြစ်တတ်တတ်တယ်ဆိုတော့အမှန်မြန်ကြည့်ပါဘာကြအဲ့ဒီမှမြန်ကြည့်လို့ဖြစ်တတ်ပြတ်တာကိုညာနဲ့တွေ့ပြီသူစရာဟုတ်ကဖြစ်တတ်ပြတ်တဲ့တရားပဲလို့ခင်ဗျားတို့ကကိုညာနဲ့တွေ့ပြီဆိုလို့ရှိရင်ငုံငဲမှန်သောကြောင့်အတ္တဉာဏ်ပြုသောကြောင့်အတ္တဉာဏ်ကဒိဋ္ဌိအတ္တဒိဋ္ဌိကိုကျေစုပြုနိုင်သေးသလားမေးမနေ့ဖြေပြန်မပြုနိုင်တော့ဒါဖြင့်အရေးကြီးဆုံးဟာအတ္တဉာဏ်ဒီငုံငဲမှန်ဖို့ရာကတိတူသန္တန်တူအရေးကြီးတယ်ကြည့်ပါရင်းမကြည့်ဘူးလားကြည့်ပါအဲ့ဒါခင်ဗျားတို့မှနှလုံးသားမှန်ဖို့ဆိုတာလေဇာကောင်းသမားကောင်းမတွေ့လို့ရှိရင်တစ်သက်လုံးမှန်သွားတော့ဒါပြန်ဥပဒနာတရားမနာရတဲ့ပုဂ္ဂိုလ်များမှာဘယ်တော့နှလုံးသားမှန်ပါလဲမှန်ပါဗျာမြင်သေးရဲ့ဘယ်နည်းမှမမြင်တော့ဥပဒနာတရားလည်းမနာရဘူးဥပဒနာအလုပ်ကိုလည်းမလုပ်ဖြစ်တော့ဘူးဆိုတော့မနာရတယ်လည်းမလုပ်ဖြစ်ပါဘူးမနာရရင်မလုပ်ဖြစ်မလို့ပြလေရှင်ပြန်အမှန်သိဆိုတဲ့သမာဓိဋ္ဌိကမဖြစ်နိုင်တော့ဘူးရှင်းပါဒါဖြင့်ခင်ဗျားတို့ဒီအဲဒီနှလုံးသားမှန်မှုအရေးဟာဖြင့်ကလျာဏမိတ်တဆိုတဲ့သူတော်ကောင်းနဲ့ပေါင်းပါမပေါင်းလို့ရှင်းရင်ဇောဝနဲ့မှဘာတွေလုပ်နေဒီပြန်ကုသိုလ်ချမ်းနေဘာတွေပဲလုပ်နေနေငါတော့ဖြင့်အဲကုသိုလ်ချမ်းနေတော့ဒါနဲ့ဒီသားတွေတော့လုံးလိုက်တာပဲသူဒီတော့ရောက်ပါပဲဒိဋ္ဌိသည်ဥသောတရားပါသွားရင်ပြန်ကြအကြရေးမိပါဒါကြောင့်ဇမားတွေအပယ်ကြတယ်ဆိုလို့ဆိုရရှိတယ်တော့ကြဇမားတွေပယ်ကြဆက်ဇမားဘယ်နဲ့ရောက်ပယ်ကြရကတော့ငုံနေတဲ့အခါကျတော့ဇမားသူ့ဇံကိုသူ့ကတိုင်းဝန်းကြီးကိုခိုင်းတယ်ရဲ့ဘဂဗျမတို့ဟာသုခနာကိုကြီးကခိုင်တယ်မြဲတယ်ဆိုတဲ့ဒိဋ္ဌိကမြမပင်ဖြစ်နေရတော့ပါသွားတာ။သမထရကိုကြောင့်လို့မြမဖြစ်ပါတယ်။မှန်ပါဗျာ။ဒိဋ္ဌိကပါသွားတယ်။ပါသွားလို့ဘုရားသခင်ကိုယ်တော်ကြီးတက်ပြီးကာလအဲအနတ္တတွေဟောနေရတယ်ဆိုတာလဲဘဂဗျမဝတ္ထုမှာပါပြီလား။မှန်ပါဗျာ။ဒါဖြင့်မြမတွေဒီလိုကဖြုတ်မပေးလို့ရှင်မြမတွေပြေကနေပြီးကလူပြေရှင်လူပြေကနေပြီးဝတ်ဖြစ်တဲ့ဝတ္ထုအများကြီးရှိမှန်ပါဗျာမရှိဘူးလားရှိပါဗျာအဲ့ဒါပဲဘယ်နဲ့ကြောင့်မြမဝတ်ဖြစ်ရပါလိမ့်မလို့တွေးလို့ရှင်ဖြင့်တဲ့သမထကဒိဋ္ဌိမနိုင်လို့မှန်ပါဗျာဟောကြဟောပါဗျာသမထကမှမနိုင်လို့ရှင်ဒါနသီလကလည်းမနိုင်ဘူးမနိုင်တော့ဒိဋ္ဌိမနိုင်ဘူးအဲ့ကြောင့်ဒါနကကိုကြောင့်သူဒီရောက်နောက်ပင်ရနိုင်တယ်မှန်ပါဗျာဘာဆွဲချဒိဋ္ဌိဆွဲချပါဘူးသီလတကိုကြောင့်အဲအင်္ဂိတမြတ်ပြေတံရောက်ကွာနောက်ပြန်ဆွဲချတာဘုရားဆွဲချဒိဋ္ဌိဆွဲချတယ်ဆိုတော့သိကြကြသိကြပါဒါဖြင့်ယောဂီဥမာလိုပဲတဲ့ကလေးများစွန်တို့လေးတကွန်တို့သွတ်တို့ပေါ့ဗျာနောက်ဆုံးကပထမတက်လိုက်တဲ့လေဟုံကြောင့်တက်သွားညတယ်နောက်ဆုံးကကျတော့ရောက်လုံးချေရင်မှလာကြရပါဗျာဘုရားဆွဲချိုက်တာတော့ဆိုရောင်လုံးနဲ့ဒိဋ္ဌိကရောင်လုံးနဲ့တူတဲ့ဒိဋ္ဌိကဆွဲချိုက်မှန်ပါဗျာအဟုန်ညောင်းတော့တက်တာပဲဒါနအောင်ကိလောအောင်သမထအောင်ညောင်းတော့တက်တာပဲမှန်ပါရှင်းကြမှန်ပါဒါဆိုရောင်လုံးချေရင်မှဒီသံဆိုတဲ့စက္ကူကရောက်လာခဲ့ရခြင်းဒီဘယ်နဲ့ရောင်လုံးဆိုလို့ရှင်းဖြင့်အခုကဒါနအောင်ကိလောအောင်တက်များဆိုတဲ့ဒိဋ္ဌိဆွဲချတယ်မှန်ပါဗျာရောင်လုံးနဲ့တူတဲ့ဒိဋ္ဌိကဆွဲချတယ်မှန်ပါဟောကြမှန်ပါအဲ့ဒါကြောင့်နဲ့ခင်ဗျားတို့ဒါနသီလနောက်မှလုပ်ပြီးဒိဋ္ဌိဖြုတ်ပြီးလုပ်လို့ရှင်ကောင်းတယ်လို့ဆရာဘုန်းကြီးကဒါကြောင့်ဝိပဿနာရှုပ်ပြီးမှယူကြပါတန်းကြပါပေးကြပါကမ်းကြပါဒ
đi chụp đi đâu, xuống đây xuống kia. Xem là. Xem mà lấy xem đi lù đi, cái lấy xong nó tự lù về, nè. Nào bây giờ ông học giang yêu ta. Cái đó phải chơi xong mới được đấy, lùi xuống nhà vào. Nào xong mới thế này chơi là học giang yêu ta. Đâu phải. Ở đây không, khán giả cũng đẹp mà. Yêu phải yêu lù về đi. Nào chơi là, bắt mà là yêu lù đi. Yêu lù đi thế nào? Ừ, cho nên dân đi cả ra chết là, yêu yêu luôn đi, dân đi cả ra chết, nào biết đã để đi lấy tiền, tiền này, làm ai chịu ăn à? Mấy thằng đi biếu, bao giờ, yêu yêu luôn đi, nào cũng làm mày, chết là đi mày lấy tiền, làm ai chịu ăn mấy thằng đi biếu. Tomorrow đi quen. Cái là quen. Quen nào đó thì anh không có mà nên đi. Mama, mama, quen nào thì anh lên nhà này lấy tiền. Tomorrow đi quen. Nào tomorrow đi quen, mấy thằng đi khi này, ở đây thì biết. Thế chẳng khi nào đâu. Vui gì đấy chứ? Xe là phụ nữ đó. Công nghệ. Yêu gì đâu? Yêu gì thì lúc yêu bên này thế chứ? Đây thì phải có xem. Đây là thế nhà lâu thì em bán. Nó không mang gọi đi. Nó không thể nhà đấy thì gọi là sách chín. Tại vì em mặt đàn em ơ, thế nhà mặt đàn em ơ, mặt đàn em ơ, nắn em ơ, nắn em ơ, chế bị biết gọi là về được đi. Nó mãi đi quá. Nó mãi đi quá là em mới sẽ đi. Đi đi chỗ đó. Ô, đà mẹ. Nhà đà bê lên nhà nào gọi, tiêu lên nhà bê lên nhà lấy em. Nhà đà bê lên nhà nhà, yêu yêu lô đi ra nhà đà bê lên nhà. Nào bê bê mẹ nhà gọi, tiêu lên nhà bê lên nhà. Xem là. Nào đây đi, bây đi đào nhà nó xem, bà hà nạp lấy nhà chế bài. Thấy không, bây giờ kênh, bây giờ mẹ dì gà lấy. Bà lấy nhà tôn bà, thì đi xa chá khó xa bài. Hò đẹp. Cái này em đào dên. Tên gà ra xô lấy xê nà lấy. Nó xì bình nà mà lúc lấy bà. Nè là, bió rò, bió dên, bió bà. Xê nà bè lúc tìm để lấy xem. Nhà chạp lấy nhà chế bài. Hoa nà lúc nà mạng. Mà nó bên nhà này bên khá là lếp chết chứ. Chỉ để khá chấp biệt quá là miễn lối chuyện bảo vấn là. Tụi mà lấy đi vấn là khuôn em mới xa lý gặp. Chỉ bảo vấn là. Chỉ để xử là bố chạc. Dạ. Thảo chẳng nhà rẻ lúc tên đi để xử là lúc tên này. Chỉ nắp. Nhà rẻ lúc tên này đó. Bà lúc tên này là rộng phía. Thế thì chụp để lúc tên này. Thế thì đi tên này là rá lúc. Mấy rẻ khá chả là đi tên một. ပထမရှိသောသိမှုဉာဏ်တရားမှန်ပါဗျာပြီးတော့မှာပွားမှုတရားပြီးတော့မှာပယ်မှုတရားမှန်ပါရှင်းမလားရှင်းပါကဲလာပြန်စိတ်ကလေးတစ်ခုပေါ်လာတယ်ဝန်းထဲမှာညမှာပေါ်တယ်စိတ်နှာခေါင်းမှာပေါ်တယ်စိတ်ခေါင်းမှာပေါ်တယ်စိတ်ကိုယ်ပေါ်မှာပေါ်တယ်စိတ်ဝန်းထဲမှာပေါ်တယ်စိတ်စိတ်မျိုးမျိုးသူနေရာနဲ့သူစက်သုံးမျိုးဘုံကြီးဟောတာမှန်ပါဗျာဘရိညာနဲ့ကလည်းညာတတ်ပရိညာဖြစ်ပါတယ်။ ဘောကြရနော်ဒီစိတ်ကလေးကိုပြုံးမပြမှုညံလိုက်လို့ရှိရင်ဒေသနာပရိညာဖြစ်ပါတယ်ဘောကြကောင်းပြီဒေသနာပရိညာဖြစ်သွားတယ်ဆိုတဲ့ကိုကခုနကမိစ္ဆာဒိဋ္ဌိဆိုတဲ့ငါငါ့ဥစ္စာသင်တဲ့သဘောလေးဟာကအင်းပယ်နိုင်ပြီနောက်ဘောဗာမြားလာလို့တကယ်သမာဓိ ပြန်တယ်မဲခင်ရပါဆုံးတဲ့ခါကျတော့ဒီဒိဋ္ဌိလုံးလုံးပြုတ်ပြုတ်ပါဘုရားအဲ့ဒီသူပြုတ်တဲ့အချိန်မှာဘုရားပြောပါတယ်ခင်ဗျားတို့ဘယ်လိုကျေးဇူးများသလဲဘုရားမဲတဲ့ခါကျတော့ဝန်းနေမှာလဲခန္ဓာကိုယ်လေးပေါ့စိတ်ထဲမှာအေးသွားတယ်စိတ်ထဲမှာလဲခန္ဓာကလည်းပြတ်ရှုရဉာဏ်လေးကလည်းအေးသွားတယ်ဒါကအေးဉာဏ်လိုအေးတာ ဒေဒိကိလေသာချုပ်မှန်ပါဗျာရှင်းမလားရှင်းပါပါတယ်တော့ဒေဒိကိလေသာချုပ်တော့ဒေဒိကိလေသာချုပ်သွားတယ်ပြီတော့အပေသံဃရာကြီးကဒီပုဂ္ဂိုလ်နဲ့လုံးဝမဆိုင်မဖြစ်မှန်ပါဗျာအပေလေးပါးရှိရတယ်မှန်ပါဗျာလုံးဝမဆိုင်မဖြစ်မှန်ပါဗျာဘာကြောင့်လုံးဆိုလို့ရှိရင်အပေသံဃရာဝတ္တိ၆တုံးလို့ပြောတယ်ခင်ဗျားတို့ဒိဋ္ဌိဖြစ်တိုင်းဖြစ်တယ်အပေမှရှိတယ်မယုံမယမိမယမိပြန် Vemo nghe, nó bằng nghe. Mưu mưu nghe, đấy thì cái gì sốc.
Yam. Rivet đi sắp. ဘုရားကလည်းမရှိပါဘူးဘယ်ရန်လည်းမရှိပါဘူးဇီဝကွင်းတဲ့ခတ်တန်းလည်းမရှိပါဘူးတဘောပါပါပါဒီကနေ့ခမရတို့ကလုတ်ပါပါကိုယ်လည်းဒီကနေ့လုတ်တာပဲမိကိုရန်လည်းလုတ်ပါဒီကနေ့လုတ်တာပဲဆိုတော့ဟင်ဘယ်သူပါလိမ့်ဆုံးနေတော့မှာဒိဋ္ဌိလက်သမားဒိဋ္ဌိပယံဒိဋ္ဌိခတ်တန်းကလူမစိုးနိုင်ဘူးလားအဲ့ဒါဒီကလည်းသမားကမလုတ်တော့ပါဘူးရှင်ဘုမရှိသေးမရှိပါဘူးဒါကြောင့်ဒိဋ္ဌ
နေတာဒိဋ္ဌိကဟောกว่าသွားမกว่าဘူးပါပါဒါဖြင့်သူ့စီကိုမရောက်တော့ဘူးဒိဋ္ဌိကလုံ့ခွင့်ကိုရသေးရဲ့မရပါဘူးလုံ့ခွင့်မရတော့ဘုမာအကြောင်းမှမရှိဘဲနဲ့ဒိဋ္ဌိတိကအကြောင်းမှမရှိဘဲနဲ့အကျိုးပဲ၄ပါးပေါ်ဖို့ရဝတ္တယံမရှိဘူးမရှိပါဘူးဘောပါဒါဖြင့်ဒကာဓမ္မတို့ရှေးဥစွာနှလုံးသားမှန်ပြီးဒီကာလဘွားများဖို့ရည်ကြီးမှန်ပါဗျာရှေးဥစွာတော့နှလုံးသားမှန်ဖို့ဘွားများဖို့ရည်ကြီးပါဟဲ့နှလုံးသားပန်ဖို့အတင်းနံပါဘွားများမှုပါသိတော့ပါဗျာပယ်မှုပါသုံးနံပါသုံးနံပါဒီနှမရှင်တိုင်းမသွားလို့ရှိရင်တော့ဖြင့်ဘယ်သံဃာမှလူရဲကျွေရင်မြင်သေးဘူးဆိုတာသတိရှာရမှတ်ပါမှန်ပါဗျာနော်နဲ့နာမနှလုံးသားမှန်ဖို့မှန်ပါဗျာနဲ့နာမမှန်တဲ့တိုင်းဘွားဖို့မှန်ပါဘွားဟောကြဘွားဘာများတဲ့အခါကျတော့ရှင်ဒီဘွားတဲ့တရားကထက်လာပြီးကြတာဒိဋ္ဌိပြီးဘူးသောငရဲ့ဒီလျှောက်တဲ့လက်သမားကိုပယ်ဖို့မှန်ပါဗျာရှင်းမလားရှင်းပါအဲဘယ်နဲ့လုပ်ကြမလဲဘုံကျလို့ပါဘုံကျလို့ရှေးဥစွာနှလုံးသားမှန်ဖို့နှလုံးသားမှန်ပြီးပါလို့ပါဘာပဲပါလို့ပါပြန်အောင်ပြန်ရမယ်ဆိုတဲ့ဥစ္စာဒါကြောင့်ဒကာဓမ္မတို့ဒီလောက်ဟာမလုံးမဖြစ်တဲ့အထက်မှာဖြင့်ကိုယ်ကိုယ်တဏှာလုံးဝမလုံးလို့မှတ်ပါမှန်ပါဗျာဒါလို့ပါလိုက်ခင်ဗျာကိုယ်ကိုယ်တဏှာလုံးဝမလုံးလို့မှတ်ကိုယ်ကိုယ်တဏှာလုံးဝမလုံးလို့ကိုယ်ကိုယ်တဏှာလို့ခင်ဗျားတို့ကဓမ္မကျွေးနေတာဟုတ်လားမှန်ပါအရေးချိုးပေးနေတာအဲ့ဒါကကိုယ်ကိုယ်တဏှာလို့မဟုတ်ခန္ဓာကြောင့်ခန္ဓာလေမှန်ပါဗျာဓမ္မကျွေးနေတာရေချုပ်ပေးနေတာစိတ်ကူပေးနေတာကပါတော့ခန္ဓာကြောင့်ခန္ဓာပါဗျာဟောခန္ဓာကြောင့်ခန္ဓာဥစ္စာခင်ဗျားတို့ကကိုယ်ကိုယ်ကိုယ်တဏှာရသေးတယ်ဒါကြောင့်သူကြီးကြီးဆိုမထမ်းဘူးဟုတ်လားအဲ့ဒါကသာလုံးနေတာဟုတ်ဓမ္မကောင်းကောင်းကျွေးမယ်အိယံနေရာကောင်းမွန်ခင်ပေးမယ်အစရှိနေတဲ့အရောအဲ့ဒါခန္ဓာကြောင့်ခန္ဓာပါဗျာဒါကိုယ်ကိုသနာတာရှင်းမလားရှင်းပါဗျာဒါဖြင့်ကိုယ်ကိုကိုသနာတာကနှလုံးနဲ့မှန်ပြီးဘွားရဘွားပြီးတော့မှဒီဒိဋ္ဌိပဲရပဲတဲ့ပုဂ္ဂိုလ်ကြတော့မှဩဒုက္ခန္တာကြီးကိုဘယ်လေးပါးမှရောက်မှုသနာတော့ကြောင့်ဒီလို့အမှန်လို့တာကိုမဆိုးလိုက်ဘူးလားဆိုးလိုက်ပါဗျာအဲ့ဒါခင်ဗျားတို့ဟာဘုရားဓမ္မတွေမှာဒီလို့တော့မလို့ဘူးဘုရားမြတ်လည်းခင်လို့မလို့ကျွေးဘုရားမြတ်တကယ်မှတ်ပြီးဒီကလားအသာသမီးတွေလည်းတကယ်သာသမီးချင်းမှတ်ပြီးဒီကလားတကယ်အကိုဆိုတော့
တဏှာဘုရားနာသနဲ့ဒိဋ္ဌိဘုရားနာသကဥတ္တန်နဲ့ဆက်သွားမဆက်ဘူးလားသမီးရဲ့မှားလိုက်တဲ့ကတဏှာဘုရားနာသအကောရဲ့မှားတယ်ဆိုတော့ဒိဋ္ဌိဘုရားနာမသွားဘူးလားအဲ့ဒါခင်ဗျားတို့ကြည့်ကြဆူကြတာပဲတဲ့ဆိုခဲ့တဲ့ကြည့်ကြဆူကြများတယ်ဒါကတော့ကိုသတိမျိုးကိုသနာရရောက်သလားလို့မဲလို့ရှိရင်ဖြင့်တဲ့မရောက်ပါဘူးကိုမသနာလို့သူသင်ရတော့မှန်ပါဗျာဘယ်လိုမှတ်ကြဘုရားမနာပါဘုရား။အဲ့တော့ပဒိနိကောသရမင်းကြီးမေးတာကိုထောက်ကြည့်ပါ။ပဒိနိကောသရမင်းကြီးကအဲ့ရနိုးလာပြီ။ငါဘုရားလက်တင်ပြီရှင်။လောကကြီးကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်မသနာတဲ့ပုဂ္ဂိုလ်ဘယ်လိုများပါလိမ့်မလို့အဲ့ရနိုးတော့တွေးမှန်ပါဗျာ။ဘုရားမင်းကြီးကတွေးတော့ဩပါတဲ့မြားတွေကိုမြေမြေသာနေဖုံဖုံနဲ့ရှားကြံကျွေးကိုယ်ကိုယ်လည်းကျွေးရသူစိတ်ဒုရဇူဝရနဲ့ဒုစိတ်ဆိုတော့မကောင်းတာပေါ့ဒုရဇူဝရဆိုတော့မကောင်းခြင်းသမွေးတာပေါ့အဲဒီပုဂ္ဂိုလ်ကပုဂ္ဂိုလ်သနာတဲ့ပုဂ္ဂိုလ်မဟုတ်ဘူးသူကကျွေးတော့ကျွေးတာပဲကျွေးမှသနာတဲ့သဘောမရောက်ဘူးသူကတွေးလုံးပေါ့ပုဂ္ဂိုလ်သနာတဲ့ပုဂ္ဂိုလ်ခန္ဓာကဒိဋ္ဌိပဲတဲ့ပုဂ္ဂိုလ်မျိုးကောင်းခြင်းသမွေးပြီးဒိဋ္ဌိပဲတဲ့ပုဂ္ဂိုလ်မျိုးဒါကပုဂ္ဂိုလ်သနာတဲ့ပုဂ္ဂိုလ်ဆိုပြီးသူစိတ်ထဲမှာဟောငါဒီမြောက်တော့ကိုယ်စိတ်ကတော့ဒီလိုပဲပေါ်တယ်ဆိုပြီးကလည်းဘုရားကြောင့်ပြေးရှင်ဘုရားတပည့်တော်အေးရနုပြီးနှုတ်တော်လက်တင်စဉ်းစားတဲ့အခါကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်မသနာတဲ့ပုဂ္ဂိုလ်နှစ်ယောက်ဝေဖန်ကြည့်တော့အချို့ပုဂ္ဂိုလ်ကကိုယ့်ကိုယ်သနာတော့အမျိုးမျိုးသနည်းတွေနဲ့ရှားကြံကျွေးပြီးကြတာကိုယ့်ကိုယ်လည်းကျွေးနေမတရားသောနည်းတွေနဲ့လူကြီးကောက်ကျက်မူသားတော့ပရိယမာရင်းနဲ့ရှာချံကျွေးနေတယ်ဒါတပည့်တော်ပုဂ္ဂိုလ်သနာတဲ့ပုဂ္ဂိုလ်မဆိုလိုဘူးပုဂ္ဂိုလ်သနာတဲ့ပုဂ္ဂိုလ်ဒီဒိဋ္ဌိကိုပုဂ္ဂိုလ်မဟုတ်ကြောင်းဖြစ်တဲ့ဒိဋ္ဌိခွာပြီးကလာသူ့စိတ်နဲ့အသက်မွေးတဲ့ပုဂ္ဂိုလ်မျိုးတပည့်တော်ပုဂ္ဂိုလ်သနာတဲ့ပုဂ္ဂိုလ်ကိုယူမိပါလေဗျာအဲ့ဒါဟုတ်ပါလားမှန်ပါလားသွားမယ်လို့ဗျာကထောက်ခံရပြီတခါကြီးစိတ်ကူးတဲ့အတိုင်းပုဂ္ဂိုလ်သနာတဲ့ပုဂ္ဂိုလ်ကသူစိတ်နဲ့အတမမွေးပဲနဲ့သူစိတ်နဲ့အတမွေးပြီးဒိဋ္ဌိပဲနေတဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်သနာတဲ့ပုဂ္ဂိုလ်မှန်ပါဗျာ။ကျန်တဲ့ပုဂ္ဂိုလ်ကခொနည်းကပုဂ္ဂိုလ်ကကျွေးမွေးပြီးကြလားမျိုးမျိုးကာမျိုးမျိုးတိုင်မျိုးမျိုးတာမျိုးမျိုးနဲ့စိတ်မျိုးမျိုးနဲ့တန်ဆိုရှင်များဆိုတဲ့အဲ့ဒါသနာတဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့ဘုရားကပြောထောက်ခံပြလိုက်ပြီ။မှန်ပါဗျာ။ရှင်းမလား။ရှင်းပါပြီ။အဲ့ကဲ။ဩပုဂ္ဂိုလ်သနာတတ်ဖို့အရေးတောင်မှအတော်လေးလို့ယူအောင်ပါ။မှန်ပါဗျာ။တော်လေးသင်မှကိုယ့်ကိုယ်သနာတဲ့သဘောရောက်။မှန်ပါဗျာ။ခင်ဗျားတို့ကပြောတော့ပြောတာပဲတဲ့။အတ္တသမပင်မနာတိကိုယ့်ကိုယ်ရဲ့ချက်တာမရှိဘူးလို့ဆိုကြတာပဲ။ဆိုရင်ဆိုညာဆိုတယ်ခொနဲ့ဒိဋ္ဌိကမပြုတ်။လူကျဲဒီဝဇီဝရနဲ့သမွေးနေကြလို့ရှင်ကောသရမင်းကြီးကဘုရားလျှောက်တဲ့အချိန်ဒါကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့ဘုရားကထောက်ခံပြလိုက်တယ်။မှန်ပါဗျာ။ဟုတ်ပါလားဟုတ်ပါဘူးအဲ့ဒါခင်ဗျားတို့ကိုယ့်ကိုယ်သနာရပါလားမေတ္တာဖို့ယုံနေဟာလည်းကိုယ့်ကိုယ်သနာလို့ပူကြတာပဲမရသေးဘူးလို့မေတ္တာကဒိဋ္ဌိမခွာဘူးမေတ္တာသမထကိုသမထဆိုတာကဘယ်နည်းနဲ့မှမခွာနိုင်ဘူးဥပဒနာကမှဒိဋ္ဌိခွာနိုင်တယ်ရင်မြင်ဒါရင်ကိုယ့်ကိုယ်သနာလို့ရှင်ခင်ဗျားတို့ဒိဋ္ဌိခွာတာအရင်လုပ်ပါမှန်ပါဗျာရှင်းမလားရှင်းဒိဋ္ဌိမခွာရင်ပဲသောမှာကိုမှန်ပါဗျာဒိဋ္ဌိခွာရင်အပယ်လွတ်သွားမယ်ဆိုတော့ခဲရဖြင့်ဒိဋ္ဌိပဲကလာဆုံးဟုတ်လားအမှန်မှားရလားအမှန်မှားပဲကလာတယ်တော့လုံးဝမှားတော့အဲနှလုံးသားမှာကြောင့်အတ္တသင်ညာဆိုတာအမှန်မှားလားနော်အတ္တသင်ညာကြောင့်အတ္တဒိဋ္ဌိဖြစ်တယ်အဲ့ဒီအတ္တဒိဋ္ဌိမဖြုတ်နိုင်သောကြောင့်ဒိဋ္ဌိကနေပြီးဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေကြောင့်အပယ်ဇာတိဖြစ်ရတယ်။ဆိုတော့အကြောင်းကျိုးဆက်မိပြန်။ဒါဖြင့်အရေးအကြီးဆုံးပါပါလိမ့်မလို့လို့ပြောလို့ရှိရင်ခொနဲ့ကစကားပြန်ဆက်ပါ။သိမှုအရေးကြီး။သိမှုကလည်းကိုယ်ကတော့ထိုးရင်တော့မသိနိုင်ဘူး။ကလျာဏမိတ်သက်သူတော်ကောင်းနဲ့ပြောတဲ့ဆိုတဲ့ထိုးရင်သိတတ်တဲ့ပုဂ္ဂိုလ်နဲ့မကောင်းတဲ့ကာလပတ်လုံးကလည်းခင်ဗျားတို့သိတဲ့အတ္တသင်ညာမဖြုတ်နိုင်ဘူး။အတ္တသင်ညာမဖြုတ်နိုင်လို့ရှိရင်အတ္တဒိဋ္ဌိကလာလိမ့်မယ်။အ
အဲ့ဒါလေးတွေလာလို့ရှိရင်အတ္တဝါရုပါဒံဆိုတဲ့ဥပါဒံကလာမှာပါဘုရားအတ္တဝါရုပါဒံလောက်လို့ရှိရင်ဖြင့်တဲ့ခဏကဥပါဒနာပြည့်စရာကာမဘောဆိုတဲ့စကားဓမ္မနိယမပါဘုရားဓမ္မနိယမဆိုတာကဓမ္မတွေခင်ဗျားတို့ကပို့ပါခိုင်းနေရတယ်မသူစင်နှင်းပို့ဆိုတာဘုရားဒါပြန်ကိုယ်ကိုယ်တနာရင်ဘာရင်တော့ ဒီရင်ဖြောရမယ်။ဒီရင်ဖြောရမယ်။ပထမဒီမှုနဲ့ဖြောရမယ်။နောက်ဘွားမှုနဲ့ဖြော။နောက်ဘယ်မှုနဲ့ဖြော။ရင်းပြီလား။ဒါပြန်ဇာလိုသုံးညပါဆိုဆိုတော့ခိုင်းလို့ပါဘူး။ပထမညာတပ္ပရိညာနဲ့ဖြောရမယ်။နောက်တိရဏပ္ပရိညာနဲ့ဖြောရမယ်။နောက်ဗဟာနပ္ပရိညာနဲ့ဖြောရမယ်။ဘယ်ရမယ်ဆိုတော့ဘုရားကလည်းဒီလိုဟောထားတယ်။ ဒေဋ္ဌိတံ္ဍရာဟာကအပယ်လေးပါ။ဘောကြ။ဒေဋ္ဌိတံ္ဍရာက။အပယ်လေးပါ။ဒေဋ္ဌိလုတ်ထားတဲ့တံ္ဍရာဟာအပယ်လေးပါလို့မလိုက်ပြင်းမိတော့။ဒါပြန်ဒေဋ္ဌိတံ္ဍရာကိုဘုရားစသည်၆ပါးလေးမလုံးမေးတော့မလုံးမှားကတည်တော့။ရှင်း။ဒေဋ္ဌိတံ္ဍရာဖြစ်အောင်။မလုံးမှားတည်ဆောက်ပါ။မလုံးမှားတည်ဆောက်တော့မလုံးမှားတစ်ချက်မှားလိုက်လို့ရှင်းဖြင်းတဲ့။ ခင်ဗျားတို့အတ္တသညာလာတော့အတ္တသညာလာရင်အတ္တဒိဋ္ဌိသာမန်ပါဗျာအတ္တဒိဋ္ဌိလာရင်အတ္တဝါရုပါဒံသာမန်ပါဗျာအတ္တဝါရုပါဒံဆိုရင်ဥပါဒနာပြည့်စရာကာမဘောပါဗျာပရိစ္ဆေဘောမှာမှန်ပါဗျာသိကျောက်စရာကောင်းပါဗျာဟုတ်ပါဗျာဒါကြောင့်ဒီဘဝဒီသံမျိုးကြားရတာခင်ဗျားတို့ပရမတ်တော်နာအတိတုံမှာဟုတ်ဒီလိုဖြုတ်လိုက်လို့ရှိရင်ဒီလိုပဲလေးပါမရောက်ပါလားဆိုတဲ့ဥစ္စာ နောင်ဒီဘုန်းကြီးတို့ပုဂ္ဂိုလ်တွေအဲနောက်တဲ့နှစ်သက်လောက်လွဲသွားလို့ရှိရင်ဒီကြားမှာမှန်ပါဗျာကြားနိုင်မှာမကြားနိုင်ဘူးတဲ့ဘုဒ္ဓမှာကွဲနေသေးတာကိုမှန်ပါဗျာဒီကော့ကော့ကလေးတွေမှာပေါ်နေတာမှန်ပါဗျာအဲ့ဒါကခင်ဗျားတို့မွေးလာမှာပဲမွေးလာလို့ရှိရင်ကိုကိုနဲ့ငါကိုနဲ့ပဲသွားနေကြမှာသွားနေကြမှာဟင်းဒေရလဲနေရလဲငါပဲသေရလဲငါပဲမှန်ပါဗျာဆင်းရလဲငါပဲချမ်းသာလဲငါ
ကျန်တာလည်းဒုက္ခဝေဒနာ။ဒုက္ခမသိတော့ပါဘူးဆိုတော့ခန္ဓာနှလုံးသားကကိုမ။ကလျာဏမိတ်္တမရတော့ပဲ။ကလျာဏမိတ်္တမရတော့နှလုံးသားကမှားပြီ။နှလုံးသားမှန်အတ္တဉာဏ်က။အတ္တဉာဏ်လည်းအတ္တဒိဋ္ဌိက။အတ္တဒိဋ္ဌိလာလို့ချင်းအတ္တဝါဓုပါဒ။လာပြီ။ဥပါဒမလာသေးဘူးလား။အဲဥပါဒနာဖြစ်ချက်ကမ္မဘောဆိုတော့ခရီးတော်မတတ်ဖြစ်ကမ္မဘောဖြစ်ကြ။ကမ္မဖြစ်တော့ဒီလိုကြီးရတယ်။ဘုရင်ကဒီသူမြေမြူတော့မယ်ဆိုတော့အရာအယူတွေရောအသားတွေရောအသွေးတွေရောမျက်စောပြန်လူပါကြီး။လူပါကြီးတော့အော်တယ်။အယူတွေအသားတွေအသွေးတွေအကုန်လူပါကြီး။ဘာမှသူ့မှာဖြစ်ကိုယ်ပဲမရှိပါဘူး။အကုန်လူပါကြီးဆိုပြီးဒီကလာသူသွားညာကလည်းအဲကံကမြောက်ပြီးသားဖြစ်။ကမ္မမတတ်တော်ကြ။ကံကံကပဲနဲ့ပြ။ကံကံ။အဲ့ဒါခင်ဗျားတို့မှလည်းနေတိုင်းကံမြောက်တယ်။ကံမြောက်ပါဘူး။ရှင်းမလား။ရှင်းပါဘူး။ဒါလို့မှတ်ကြ။နေတိုင်းကံမြောက်တယ်ကံမြောက်ပဲမဲ့ခင်ဗျားတို့မှအချင်းရှိသေးတယ်။အချင်းရှိသေးတယ်။ကံတော့မြောက်နေကြတာပဲနေတိုင်းကံမြောက်နေကြတာ။ဒါပါတော့ကွာ။တဏှာဘော။ဟုတ်လား။မဲ့ကုန်ငယ်စောစောသားသားများကျင်လာလို့မေးလို့ရှိရင်ဘုပုဂ္ဂိုလ်ကမခင်ခွေးလာပြတယ်မင်းဒါကြတော့ဥပါဒဏ်ကလည်းမလာဘူးလားအဲ့ဒါကြောင့်ကျုပ်ကအကျုံမှန်တယ်လို့နေရတော့ဦးပြလူချင်းတူတူလူချင်းမမျိုးဖြစ်ရဘုပုဂ္ဂိုလ်ကဆိုတော့ကာယကံစီကံနဲ့လုတ်ကြလားမလုတ်ဘူးလုတ်ပါဗျာဒါကံကပဲနဲ့နေတာညောင်းပါဗျာအဲ့ဒါဒီကံကမြောက်များတော့အဲ့ဒါခင်ဗျားတို့မှာကပယ်ရင်ရပါမှန်ပါဗျာတပည့်ကြကံမြောက်ပင်မဲ့လေချိန်လေးနဲ့ပယ်လို့ရှိရင်ရပါတယ်။မှန်ပါဗျာ။အဲ့တော့ခင်ဗျားတို့ကဘယ်လိုမှတ်ရမလဲ။ရှေ့ပြီလေ။တပည့်ကြ။ငါဟောဇာတ်တော်ဒီဝရတုကရှေ့ပြီရော။မှန်ပါဗျာ။ခင်ဗျားတို့ကရှေ့ပြီသေးတယ်ဆိုသဖြင့်ဩဘုရားသခင်ကိုယ်တော်ကြီးကဝန်တာ။ရှေ့ပြီတဲ့ပုဂ္ဂိုလ်ဝန်တာ။ရှေ့ပြီတဲ့ပုဂ္ဂိုလ်ကျတော့ဘုရားသခင်ကိုယ်တော်ကြီးရှုံးပြီ
သဘောကျ။ဟုတ်ခင်ဗျားတို့ဘယ်ထဲရောက်စိတ်တရားဘုရားရောက်ဒါလည်းခင်ဗျားတို့သိမိတဲ့ဆဲရောက်တယ်ဆိုပေမဲ့လည်းအများတို့ကတော့တောင်းဦးမှဖြစ်တာမှန်ပါဗျာဟမ်မိရမိရဲသေးတော့မိပါသေးရဲ့ကိုယ်ယူဝါဒကမစွန့်တော့ဘူးဆိုလို့ရှိရင်မရဘူးမှန်ပါဗျာရှင်းမလားရှင်းပါသေးတော့မိပါရဲ့ရှင်းသမားနဲ့ဒီပဲသေးမတော့ချင်ဘူးဆိုလို့ရှိရင်လေအသေးကစောတော့မှန်ပါဗျာအသေးကစောတော့ဒါဖြစ်လို့မိရနေပဲကိုယ်ကမတော့ချင်တာနဲ့အသေးစောသွားတော့သေးမမိလိုက်တဲ့ပုဂ္ဂိုလ်နဲ့အတူတူဖြစ်မှန်ပါဗျာဒါကြောင့်ဥပါဒနာမလုပ်တဲ့ပုဂ္ဂိုလ်များမှာသေးတော့တွေ့ပါရဲ့သေးမမိလိုက်တဲ့အလားယဥက္ကတို့လိုဇာတ္တဒေဝရတ္တို့လိုကိုချုံးနေတယ်မနေဘူးလားမနေပါဘူးအဲ့တော့အလုံးကြီးအရမတွေကိုဘုန်းကြီးသတိပေးပါလေရှင်းမိတဲ့ပုဂ္ဂိုလ်ကရှင်းမတော့ပြန်မှာနဲ့ရှင်းမမိလိုက်တဲ့ပုဂ္ဂိုလ်နဲ့မထူးခြားမထူးခြားပါဘူးခြားသေးလားခြားပါဘူးရှင်းမမိရနဲ့မတော့တဲ့ပုဂ္ဂိုလ်နဲ့ရှင်းမမိလိုက်တဲ့ပုဂ္ဂိုလ်နဲ့ဘာထူးလို့မထူးပါဘူးဗျာအဲကိုပဲတဲ့သွင်းကြတယ်ရှင်းပြည့်ရနဲ့မတော့လို့ရှင်းသွားလိုက်မနော်မနေရအရာဥက္ကရလိုဇသတ်ဒေဝရတ္တတို့သေကုန်မမိလိုက်လို့သူတို့ပါကကံကြီးတွေကထိုက်ပြီးသားဖြစ်ခင်ဗျားတို့ကအဲ့လိုကြီးတဲ့ကံကမရှိဘူးဘယ်တော့လဲအပေတော့ကြတယ်ကြပင်ကြညာဆိုတဲ့ဖြီဖြုတ်ရတဲ့ခင်ဗျားတို့ဒိဋ္ဌိမှန်ပါဗျာသူတို့ကဖြီဖြုတ်မရတဲ့ဒိဋ္ဌိမှန်ပါဝါချဘူးလားအဲ့ဒါခင်ဗျားတို့ကသေမီရင်အသက်ရှင်နိုင်မှာလေမှန်ပါဘုရားကိုရရတယ်ဆင်းမိညာတယ်ရှင်ပြန်ကြောင်းရှိပါဆေးပဲဟိုမမီတော့ဘူးလွန်သွားပြီဟုတ်ပါဘူးဟောလားဟုတ်ပါဘူးဒါပြန်ကြရတော့ချင်းရှိကြလုံလန့်ဆိုင်ဆိုတာဒီတည်းပြန်ဘူးမဆိုပါဘူးအပဲ့တန်တရာကြီးဟာကိုဝန်းနဲ့မှာဒီနေ့တော့လေငါတန်ငါမြတ်စောက်ဘူးကံကမြတ်မှာပါဟုတ်ပါဘူးဟုတ်ကောငါတန်ငါမြတ်လားဟုတ်ပါတယ်ဗျဆိုတော့ဒိဋ္ဌိပါရငါဖြစ်သေးဘူးလားဖြစ်ပါဘူးအဲ့ဒါကြီးဖြစ်နေတော့ဒီနေ့ကံပေါင်းဘယ်လောက်မြောက်တော့မဆိုရင်ဘယ်နှဖြစ်ကြမရေစွမ်းနိုင်ဘူးကံတွေကသိမြားပါပါဒိဋ္ဌိဒိဋ္ဌိပညာဒိဋ္ဌိဒိဋ္ဌုပါဒံသဘောကျအကုန်တကားတဲ့ကံမဒိဋ္ဌိအချုပ်တဲ့ကံဒီကြောင်မောင်းတဲ့မသွားလားပါပါဆန္ဒတိုင်းသွားနေတယ်ဘုရားနဲ့အဲ့ဒါခင်ဗျားတို့ကမသိသေးပါဘူးပြိတ္တသက္ကာဒိဋ္ဌိပဲရှိနေသေးတယ်ခင်ဗျားတို့ဟုတ်လားသက္ကာရီပဲရှိပြီးဒီကလာနေသေးတော့ဘူးခင်ဗျားတို့ကအနာရီပေါက်တာကိုမကူပဲထားလို့ရှင်တော့နာကြီးဖြစ်မှာမှန်ပါဗျာသဘောပါဟုတ်အနာလေးပေါက်တာကိုကူပဲထားရတာရှိတော့ခုလိုက်ပြန်တော့ဒီနာလေးကပြောအဲ့ဒါသူကူးတဲ့ချိန်ပေးပါခင်ဗျာလို့ဆိုလို့ရှင်နှလုံးသွင်းရှုပ်သွားခန္ဓာငါးပါးကိုမှန်ရမှန်ပါဗျာအယုတ်ဒါပဲဝေဒနာပဲဒါပဲသင်ညာပဲဒါပဲသင်္ခါရပဲဒါပဲဝิญဉာဉ်ပဲဆိုတော့သေချာခန္ဓာထဲမှာတစ်ခုတစ်ခုစီညာထဲမှာပေါ်လာတိုင်းပေါ်လာတိုင်းဟာဩသူပဲသူပဲသူပဲဆိုတော့ညှို့ထုတ်နေရမှာအယုတ်ပေါ်လာရင်ယုတ်ပဲအဲစားလို့ကောင်းတဲ့ဝေဒနာပဲစားလို့မကောင်းဘူးဆိုတော့ဝေဒနာပဲဒေါမနာဒုက္ခဝေဒနာပဲလို့ညှို့ထုတ်နိုင်ပြီးကြလားနောက်သေနာပရိညာနဲ့မင်းကဝေဒနာပဲလားအနိစ္စပဲလားပြန်မေးအိဋ္ဌာလို့သူကပြောလိုက်မယ်။ကိုကမပြောနဲ့။ရှင်းမလား။ရှင်း။ဓမ္မကပြောလိုက်။ဓမ္မကပြောတော့ညာကကောင်းမြင်လိုက်တာ။ဟောသူပထမတော့ဆရာသမားကြီးကနေရဝေဒနာတော့ဖြစ်သိပြီ။သူကဘယ်သဘောရှိပါလိမ့်မလို့ဆိုသူကဖြစ်ပြီးပြက်ပြပါလိမ့်မယ်။ပြပြီ။ပြတဲ့အခါကျတော့ညာကဟောဒါဖြင့်ငါကငါ့မဟုတ်ကြောင်းသိကြတော့ကွ။မလားပဲဗျာ။အဲ့ဒီလိုပွားပေးပါသူကဖြစ်ပြပြတိုင်းဟုတ်ပြီလေကလိုက်နေမှန်ပါဗျာညာကညာမျက်ရှင်မပြတ်ရှင်မှန်ပါဗျာညာမျက်ရှင်မပြတ်ရှင်နဲ့အဲညာမျက်ရှင်မပြတ်ရှင်နဲ့ဆိုတော့ညာကမျက်ရှင်မပြတ်လေညာရင်မှန်ပါဗျာသူလုံးနေတဲ့ကဘယ်လိုဖြစ်သွားတော့ဆိုတော့ညာမျက်ရှင်ပြအောင်ကြည့်နေတော့ဒီဒိဋ္ဌိဟာညာနဲ့ညာကဖြစ်ပြမြင်လိုက်ဖြစ်ပြကပြောလိုက်ညာကကြည့်လိုက်ကြည့်လိုက်တဲ့ဒိဋ္ဌိယဘယ်နဲ့ဖြစ်သွားကြတော့ဆိုလို့ရှိရင်သူတို့ဒကာဓမ္မတွေဒီခုနဲနံပါတ်3နံပါတ်4နံပါတ်1ဆိုတော့သုံးရဆိုတော့ပေါ်ပတ်တယ်မရှိဘူးရှိပါဘူးအဲ့ဒါနဲ့စားနေတယ်လည်းတူတူပဲမှန်ပါဗျာ
ဒုက္ခတုဒုက္ခတုဆဆဆနေတော့ပထမကျူစားတော့ဖြင့်ခက်ချမ်းချမ်းနဲ့စားတယ်။နောက်ရှုလဲကြတော့အလသနာမလောက်နဲ့စားကြည့်တယ်။နောက်ရှုကနေတရခီးပေါက်မယ်ဆိုအနုစားလို့နောက်ကြတော့သုံးညနာပတ်တင်နဲ့စားလိုက်မယ်ဆိုလို့ရှင်ပြန်ပြောင်းပါ။အဲ့ဒါဥပဒနာရှုတာဒီကောဘစားတယ်လို့ပဲ။မှန်ပါဗျာ။သဘောပါ။မှန်ပါဗျာ။အဲ့လိုစားလိုက်တဲ့အခါကျတော့ပြောင်းသွားတဲ့အခါကျတော့နောက်ဆုံးပဲဒီခါကျပြောင်းတတ်နိုင်တာကတော့မဲ့ပဲ။ဘုရား။ဘုရင်အတင်းနှစ်၃နံပါတ်၁ကြောင့်နံပါတ်၁ကနေပထမအကျဉ်းကြီးရစပြီးဒီခါကသုံးညမရောက်ခင်ဟာဥပဒနာကြီးမှ။မှန်ပါဗျာ။သုံးညမရောက်ခင်ဒီစားနေတာဟာဥပဒနာပဲ။အဲ့ဒါဒိဋ္ဌိသုံးကြီးကိုစားနေ။မှန်ပါဗျာ။ရှင်းမလား။ရှင်းပါ။နောက်ကြတော့သုံးညနံပါတ်နဲ့တိုက်လိုက်တဲ့အခါကျကိုလိုချင်တဲ့စီမရောက်ဘူး။မှန်ပါဗျာ။ဆိုသူကအဲ့ဒီချိန်ကြတယ်ရှင်ဖြင့်တဲ့ဒိဋ္ဌိလည်းဝိနည်းကပြုတ်ပါတော့ဖြတ်ဆိုဒီခါကမဲ့ပေါ့။မှန်ပါဗျာ။မဲ့ပါလာတော့ခန္ဓာလည်းပြောက်သွားတယ်။ဒိဋ္ဌိပဲသွားကိန်း။ဒိဋ္ဌိပါဗျာ။ခန္ဓာပြောက်ပေါ့။မှန်ပါဗျာ။ဒိဋ္ဌိပဲနေရာသွားနေ။ဒိဋ္ဌိပါဗျာ။ဒါကြောင့်မင်းတို့လောလောဆယ်ပုဂ္ဂိုလ်ခန္ဓာပြောက်ကြလား။ဒိဋ္ဌိကိန်းကြမရှိတော့ဘူးလား။မရှိဘူးလားလို့မဲ့လိုက်။မှန်ပါဗျာ။ဒိဋ္ဌိကိန်းကြရှိသေးလို့ရှိရင်မဟုတ်ဘူး။မှန်ပါဗျာ။ရှင်းမလား။ရှင်းပါ။ဒိဋ္ဌိကခန္ဓာကြောင့်ဖြစ်တယ်ဆိုတာလား။မှန်ပါဗျာ။ခန္ဓာလည်းဝင်နေတာဆို။မှန်ပါဗျာ။သဘောပါ။မှန်ပါဗျာ။ဒါပြန်ခင်ဗျားတို့ဒီဒီတိုင်းကျေဥ်ဇောယောနိတမနိရိကာဏနဲ့ခန္ဓာ၅ပါးကိုတဘာဝပေါ်ကြည့်ဒီပိရိကာရကောဘစားသလိုဥပဒနာနဲ့စပေးဒေရမမဲ့နဲ့ချောတက်လိုက်လို့ရှိရင်လူရင်းပြီးတယ်အပေသန္ဒရာကုန်ပြုတ်တယ်ရှင်းပြီနော်ကဲဒီရင်တော်ပါဘုရားသာသာသာ